အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာဒီနေ့စနေနေ့ညဦးရန်မင်္ဂလာအခါသမယမှာငွေရင်းနဲ့အတူလာပါစေလို့စမ်းကြဲတဲ့ယရိယာဇန်းတစ်ခုအကြောင်းကိုဒီနေ့ည9ရက်သားသမီးအပေါင်းတို့အကျိုးရှိရာရှိကြောင်းစကားလက်ဆောင်ပါကြပါလေခင်ဗျအဲ့တော့တခါတည်းမှာနိုင်ငံသားကိုရောက်နေတဲ့သူကငွေမပို့လို့တခါတည်းပတ်စံနေနော်ကူညီပေးကမ်းထားတဲ့သူတွေကပြန်မပေးလို့တခါတည်းအလုပ်တွေလုပ်နေပါလေငွေမဝင်လို့ငွေမရလို့လက်ထက်ကငွေမရောက်လို့ဆိုတဲ့သူတွေအတွက်ငွေရင်းနဲ့အတူလာပါစေဆိုတဲ့ရည်ရွယ်ချက်ကိုတိတိကျကျအခုပြောပြတဲ့အတိုင်းဆောင်ရွက်နိုင်မယ်ဆိုရင်24ရက်အတွင်းထဲမှာငွေရင်းနဲ့အတူရောက်လာပါလိမ့်မယ်ငွေရင်းနဲ့အတူဝမ်းမြောက်ပျော်ရွှင်စရာသတင်းကောင်းတွေကြားရပါလိမ့်မယ်နော်ကဲအဲ့တော့နံပါတ်1အဝေးမှာလှုပ်လှုပ်နေတယ်ဒါပေမဲ့ကိုယ့်စီရောဆက်သွယ်မလုပ်ဘူးငွေလည်းမပို့ဘူးလာလည်းမလာဘူးဆိုရင်လည်းအဲ့ဒီရည်ရွယ်ချက်လုပ်လို့ရတယ်နံပါတ်2ကိုစီရပစံတွေကိုအကူညီတောင်းလို့ပေးလိုက်တယ်ချိလိုက်တယ်ငှားလိုက်တယ်ဒါပေမဲ့အခုကျအတန်လည်းမကြအရေးလည်းမမြင်ရနော်အဲ့လိုမျိုးအဆက်အသွယ်တွေပြတ်တောက်သွားရင်လည်းငွေရင်းနဲ့တူလာပါလိမ့်မယ်အဲ့လိုပဲကိုကဝေရင်ဟောနေတယ်ကိုကဈေးရောက်နေတယ်ကိုကဒီလိုစူးစမ်းအားထုတ်နေပါရဲ့ကိုစီကငွေရင်းနဲ့လူမလာဘူးဆိုရင်အခုပြောပြတဲ့ရည်ရွယ်ချက်လုပ်လို့ရပါတယ်နော်အဲ့အတွက်လိုအပ်တဲ့ပစ္စည်းလေးရတော့နံပါတ်1ကိုကာကိုလာဘူးတဘူးလိုရတယ်ကိုကာကိုလာနော်ကိုကာကိုလာအေးဘူးတဘူးလိုတယ်ကိုကာကိုလာအေးဘူးတဘူးလေအဲ့ဒီအေးဘူးပေါ်မှာရေးဖို့လို့အတွက်ကညစ်သုံးဖို့တန်းကျွန်းလို့တယ်ဒါနော်နံပါတ်1ကိုကာကိုလာဘူးလို့မယ်နံပါတ်2ကညစ်သုံးဖို့တန်းကျွန်းလို့မယ်နံပါတ်3ကိုရွက်လို့မယ်ကိုရွက်လို့မယ်နော်ကိုရွက်လို့မယ်ထုံးဘူးလေးအောင်ပဲနော်ကိုရွက်လို့မယ်နော်ကိုကာကိုလာဘူးရဲ့တန်းကျွန်းရဲ့အခုကိုရွက်ကဲ3မျိုးရှိသွားပြီနော်ကိုကဘူလာဘူးရဲ့တန်ကျွန်ရဲ့ကွင်းရွက်ကဲကျွန်တော်တို့ဒီမှာအင်းနေစမရေးတဲ့အခါမှာသုံးတဲ့ကညစ်ကလေးကိုသုံးတယ်နော်နောက်တစ်ခါဖျောင်းတိုင်အဖြူရောင်နှစ်တိုင်လိုမယ်ဖျောင်းတိုင်ဖျောင်းနှစ်တိုင်လိုမယ်နောက်နံပါတ်3ကွင်းရွက်မှာသုံးဖို့လို့အတွက်ထုံးလေးနဲ့ငယ်လိုမယ်ထုံးနဲ့ငယ်လိုမယ်နော်ကွင်းရွက်မှာသုံးဖို့ထုံးနဲ့ငယ်လိုမယ်ဖျောင်းတိုင်လိုမယ်အရေးကြီးဆုံးကတော့ဖျားပန်းဝယ်ပြီးတော့ပြန်အန်းနဲ့ပတ်စံလေးတရွက်လုံမယ်။တရာရံမဲအန်း၊နှစ်ရံမဲအန်း၊ငါးရံမဲအန်း၊တထောင်ရံမဲအန်း။ဖျားကိုလှူဖို့ပန်းဝယ်ပြီးတော့ဖျားပန်းတွေကပြန်အန်းနဲ့ပတ်စံလေးတရွက်လုံမယ်။ပြီးရင်အဲ့ဒါလေးစီမံထည့်ဖို့လို့အတွက်လင်မန်းသုံးဖို့ချွေကံများအဲ့လိုတွေတစ်ချက်လုံမယ်။ဒါကတော့ကျွန်တော်နော်ဟိုပါနော်ကြီးလင်မန်းလေးတစ်ချက်နဲ့သုံးပါမယ်။အဲ့တော့နံပါတ်1ကကြီးလင်မန်းလေးကိုကြီးလင်မန်းလေးထဲမှာထည့်ဖို့လို့အတွက်ကွင်းရွက်ဒီမှာကိုစီကနေငွေမပို့တဲ့လူငွေမပေးတဲ့သူရဲ့နာမည်ကိုရေးရမယ်အဲ့တော့ဥပမာဆိုပါစို့နိုင်ငံသားမှာအလုပ်သွားလုပ်တယ်ကိုရင်ကနေခွဲပြီးတနေရာမှာအလုပ်သွားလုပ်တယ်ဒါပေမဲ့ तू ကဆက်လက်မဆက်သွယ်ဘူးငွေလည်းမပို့ဘူးဆိုသူ့ရဲ့နာမည်ကိုကိုရင်မှာရေးရပါမယ်နော်ကိုရင်မှာမောင်ဖြူဆိုရင်မောင်ဖြူပေါ့မန်နီဆိုမန်နီအကယ်၍အဲ့ဒါသူတို့မခိုက်ဘူးနော်ဘယ်ဘက်မှာရေးမလဲအချောရေးအကြမ်းရေးကြိုက်တဲ့ဘက်မှာရေးမယ်နော်ကိုရင်မှာတော့အယိုးရောအဖျားရောအင်္ဂါဆိုအောင်ပါရမယ်အဲ့လိုမျိုးနာမည်ရေးပြီးရခါမှာအရင်ကနေအဖျားလေးကိုရေးမယ်ဒီကွင်းရွက်ကအရင်ကနေဒီဘက်အဖျားလေးကိုနော်တယောက်ကိုတယောက်ပဲရေးခွင့်ရှိတယ်တယောက်ထဲမှာပြုံရေးလို့မရဘူးမောင်ဖြူကနိုင်ငံသားနေငွေမပုတ်ဆိုမောင်ဖြူနာမည်ပဲနော်ကျန်တာတွေမရေးရဘူးကွင်းရွက်မှာရေးမယ်အဲ့လိုနာမည်လေးရေးထားပြီးတဲ့အပေါ်ကိုထုံးလေးတို့ရမယ်နော်ထုံးလေးတို့ရမယ်အဲ့လိုထုံးလေးတို့ပြီးတဲ့ခါကျရင်ဒီလင်မန်းလေးထဲမှာဖြန့်ပြီးထည့်ရမယ်နော်နည်းနည်းလောက်ကိုရိုက်ပြီးဖြန့်ပြီးတော့ထည့်ရမယ်နော်အဲ့လိုထည့်ပြီးကမှအစီအစဉ်လုံးမှာခုနပစ္စည်းတွေစုံပြီဆိုရင်အစီအစဉ်လေးအကြောင်းပြလိုက်ရအောင်နော်အဲနံပါတ်1ကတော့ကွင်းရွက်လူမပါလိုက်ရအောင်နော်ဒီလက်တွေကပါနေနောက်တစ်ခါကွင်းရွက်ပေါ်မှာအရင်ကနေအဖျားကနေပြီးတော့နာမည်ရေးမယ်မောင်ဖြူဆိုတော့ကိုရေကမောင်ဖြူပေါ့နော်အဲအဲ့ဒါတော့သူ့နာမည်ကိုကိုကခေါ်သလိုနာမည်ရေးမယ်အဲ့လိုရေးပြီးသွားလို့ရှိရင်ထုံးလေးနဲ့တွတ်ပြီးသွားလို့ရှိရင်ကိုကမေတ္တာပို့မယ်မောင်ဖြူကျမ်းမာချမ်းသာပါစေငါ့ကိုငွေပေးနိုင်ပါစေမေတ္တာပို့မယ်တခွန်းမယ်နော်ဒီတော့ထဲ့မယ်ဟာမောင်ဖြူတောက်ထဲ့နေမဟုတ်သေးဘူးနောက်တစ်ခါကို့မှာအကျွေးပေးထားတာပြန်မရသေးတဲ့မတ်နီလည်းရှိရဆိုမတ်နီလို့ရေးလိုက်မတ်နီအရင်ကနေအဖျားကိုရေးမယ်ရေးပြီးသွားရင်ခုနလိုပဲထုံးလေးနဲ့တို့မယ်အများကြီးတို့စရာမလိုဘူးနော်တို့တဲ့အခါမတ်နီကျမ်းမာချမ်းသာပါစေငါ့ကိုငွေပေးနိုင်ပါစေအဲကိုကဘယ်နေဟောတာဆိုတော့ဘယ်နေမေးတဲ့သူကကို့ကိုပတ်စံပေးမယ်ပြောင်းပေါ့နော်အဲ့တော့ဗေဒင်မေးသူတွေပေါ့အဲဗေဒင်မေးသူတွေမေးသူတွေပေါ့နော်အဲအဲ့ဒါမျိုးပဲနဲ့ကိုကစတိုးဆိုင်ဖွင့်လာလေဆိုရင်စတိုးဆိုင်ကိုဈေးဝယ်သူတွေဈေးဝယ်သူတွေအဲ့လိုမျိုးတွေရေးမယ်
ရေးပြီးတော့အဲ့ဒီကွန်ရက်ကလေးတွေကိုအဲ့ဒီလုံးမယ်တယောက်တည်းရှိရင်တော့တရွက်ပေါ့ကိစ္စရှိရဆိုရင်ကိစ္စအဲ့ဒီမှာခုနပြောတဲ့ထုံးလေးတို့တဲ့ခါကျရင်အာဘေးလင်းမေးတဲ့သူတွေကျမ်းမချမ်းသာပါစေငါငွေတွေနဲ့တူလာပါစေဈေးဝယ်မဲ့လူတတိသေးကျွယ်ကျမ်းမချမ်းသာပါစေငါတို့စီကိုဈေးလာဝယ်ပါစေငွေတွေနဲ့တူလာပါစေကျမ်းမချမ်းသာရှိပါစေအဲ့လိုရေးပြီနော်ပြီးသွားပြီဆိုရင်အဲ့ဒီပေါ်မှာဖျားပန်းဝယ်ပြီးတော့ပြန်အမ်းထားတဲ့ပက်ဆန်ဆိုတာဒီရွက်ကိုတင်မယ်ဒီရောက်ကကြီးလင်ပန်းမဟုတ်လည်းရတယ်ရိုးရိုးလင်ပန်းကျွေးပကံများကြိုက်တာနဲ့လုပ်လို့ရတယ်နော်တင်လိုက်ပြီတင်ပြီးရင်ကျွန်တော်ဒီမှာကိုကာကိုလာဘူးရှိတယ်အဲ့ကိုကာကိုလာဘူးပေါ်မှာတော့ကိုကာကိုလာဆိုတဲ့စလုံးဒီနှလုံးအကြားမှာဒီနားမှာရှိတယ်အဲ့ဒါမှလည်းဇွန်ဟွာတို့တန်ချွန်တို့စုတို့နဲ့လာစီပဲလာစီငွေပေါ်မှာလာစီလို့တင်လိုက်ပြီကိုကာကိုလာငွေပေါ်မှာလာစီအဲ့တိုင်းတင်ပြီးသွားပြီနော်တင်ပြီးသွားတဲ့ခါလေးရောက်တော့ကျွန်တော်တို့ကဖျောင်းနိုင်လေးနှစ်တိုင်ကိုကာကိုလာဘူးပေါ်မှာစိုက်မယ်ဖျောင်းနိုင်လေးနှစ်တိုင်ပူးစိုက်မယ်နော်အဲဖျောင်းနိုင်လေးနှစ်တိုင်ကိုအစင်ပြေသလိုပူးစိုက်မယ်ဖျောင်းစက်ချလို့ရတယ်ကြိုက်တဲ့နေရာမှာချတန်ဘူးကိုလုံတော့ပလတ်စတစ်ဘူးတွေလုံပြီးမီးတွေလောင်းအောင်လို့ဘီလင်းဆရာအမှုပတ်နေဦးမယ်အဲ့ဒါပြီးသွားပြီပစ္စည်းစုံပြီနော်ခရင်လေးတစ်ခုနောက်ဆုံးပိတ်လုံမယ်အဲ့ဒါပြီးသွားလို့ရှိရင်မီးထုံးမယ်မီးမထုံးခင်မှာခရင်ဆိုတာကစားပွဲတော့ဖွဲ့လို့ကော်ရာစားတာကိုရမယ်ကိစ္စအဲ့တော့အဲ့လိုဓာတ်ဆင်ထားပြီးအဲ့အစင်လေးတိုင်းဖြစ်တဲ့အခါမှာခရင်နဲ့ကိုကျက်ခေါင်းမယ်တဲ့နားစီကျင်တဲ့သူကမတ်ဖြူဆိုမတ်ဖြူကျန်းကျန်းမမချမ်းချမ်းသာသာနဲ့ငွေလားပေးစေတိစေတရိယစေမတ်ဖြူကျန်းကျန်းမမနဲ့ငွေလားပေးစေတိစေတရိယစေမတ်ဖြူကျန်းကျန်းမမနဲ့ငွေလားပေးစေတိစေတရိယစေမတ်ဖြူကျန်းကျန်းမမနဲ့ငွေလားပေးစေတိစေတရိယစေမဖြူကျန်းကျန်းမှလည်းငွေလာပေးစေတိစေတရိယစေဆိုပြီးရင်ကိုကျက်ခောက်ပြီးတဲ့အခါခရင်လေးကိုအဲ့ဒီပေါ်မှာတင်ထားလိုက်မယ်တင်ထားပြီးပြီဆိုမှဒီလူဝဲအစုံလင်ကိုမြတ်စွာဘုရားရှင်အားလာစေသောဆန္ဒသဘောဖြင့်အကျိုးရှိစေသောလာခြင်းရောက်ခြင်းဖြစ်စေရန်ဤသူတို့သည်ငွေနှင့်တပည့်တော်ထံလာပါစေရန်အဋိဌာန်၍ဤကိုကာကိုလာဘူးပေါ်မှအလင်းထက်အားအရှင်တော်မြတ်ဘုရားအားလှူဒါန်းပါသည်ဘုရားလို့စိတ်ကဘုရားရှင်ကိုရည်စူးပြီးတော့အဲ့ဒီအလင်းထက်ကလေးကိုလှူဒါန်းပါအဲ့လိုလင်းတက်ကလေးကိုလူတန်းလိုက်ပြီဆိုရင်ကွန်ရွက်ကွန်စွာတင်းတာနှစ်ရွက်စွာဗုဒ္ဓလေးနှစ်လေးငွေလာကိုကာကိုလာလာကိုလာတယ်ပန်းစရာနေပြန်ကိုအမ်းလိုက်တာပြန်ကိုလာတယ်ခရင်နှစ်လေးဒါခေါ်တဲ့ဟာခရင်နဲ့ခောက်ပြီးခေါ်တာနော်ခေါ်တဲ့ဟာအဲ့လိုလဲလိုက်ပြီအဲ့လိုလေးမီးထွန်းလိုက်မယ်မီးထွန်းလိုက်ပူဇော်မယ်အဲ့တော့အခုဆိုရင်ကွန်ရွက်ကဒီမှာတရားဖို့ပေါ့နော်ပန်းဖျားပန်းကတ်ထားတယ်ဖျားပန်းပူတဲ့ပက်ဆန်ပြီးတော့ကိုကာကိုလာ600ကဲမှာ900ဖျောင်းနိုင်လဲဆိုရင်ငွေ1000လောက်အကုန်ကြရှိမယ်ဆိုရင်ရင်းနှီးမြှုပ်နှံလိုက်မယ်ဆိုရင်ကိုယ့်စီကိုပတ်စံအကျွေးလာပေးစေခြင်းတဲ့လူငွေလာပို့စေခြင်းတဲ့လူဘယ်နေလာမေးစေခြင်းတဲ့လူဈေးဝယ်စေခြင်းတဲ့လူလာစေခြင်းတဲ့သူကိုခောက်လို့ရပြီနော်ကဲအဲ့ဒီအစီအစဉ်ဟာကျွန်တော်စနစ်တကျမိတ်ဆွေများကိုပြောပြတယ်ဆိုတာကကျွန်တော်ဒီအစီအစဉ်လေးနဲ့မိတ်ဆွေအပေါင်းကိုလုပ်ပေးတယ်တကယ်လာတယ်ဒါပေမဲ့အဲ့ဒီဓာတ်ဆင်ခြင်းဟာမြေသူ့ဘုံမှာမခိုက်ဘူးမြေသူ့ဘုံမှာပြဿနာမရှိဘူးအဲ့လိုနဲ့လှူဒန်းပြီးတဲ့အခါမှာအဲ့တော့ဥပမာမင်းဆောသောလှူရဲဆိုပါစို့အဲဒီမီးအလင်းတွေကုံသွားပြီပေါ့နော်ကုံသွားပြီလို့မှတ်လိုက်ပါအဲ့လိုမီးတွေကုံသွားပြီဆိုကျွန်တော်ဒါဘာလုပ်မလဲဆိုတော့ဟဲ့ဒီကိုကာကိုလာဘူးကတော့ဖုန်ကြီးရဟန်းကိုလည်းလှူလို့ရတယ်မြတ်စွာဘုရားရှင်ကိုလည်းဖောက်ပြီးလှူလို့ရတယ်အဲ့တော့ဖုန်ကြီးရဟန်းကိုလှူဖို့လို့ဆိုတာဝေးတယ်ခက်တယ်အဲ့တော့မြတ်စွာဘုရားရှင်ကိုလှူပါဖောက်ပြီးတော့လှူမယ်နော်အဲ့ဒီကြရင်မြတ်စွာဘုရားရှင်ကိုလှူပါဒီဝိတ္ထုငွေကတော့ကိုယ့်စီကိုလာတဲ့အဝင်လမ်းမှာပန့်တကူပြစ်ပါကိုစီကိုလာတဲ့လမ်းကိုစီကိုလာတဲ့လမ်းဆိုအိမ်လေကားလမ်းဆိုရှေ့တုန်းမှာပန့်တကူပြစ်ဒီတိုင်းပတ်ဆိုင်ရင်မပြစ်နဲ့စာရေးကတိကူကထည့်ပြီးပန့်တကူအလူဆိုပြစ်လိုက်မယ်အဲ့ဒီမှာကိုရွက်တွေကြမ်းပြီအဲ့ဒီကိုရွက်တွေကတော့ရေစိမ့်ပြီးရောရေထဲမှာလက်နဲ့ခြေပါလို့နော်ရေထဲမှာလက်နဲ့ခြေသောအောင်ခြေပလိုက်လက်နှစ်ဖက်နဲ့ရေထဲမှာဒီလိုခြေမယ်နော်အောက်မှာရေရှိမယ်အဲ့လိုခြေပလိုက်လို့ရှိရင်အဲ့လူတွေအားလုံးကကိုစီကိုကိုစီကိုကိုရှေ့ကိုမဖြစ်မနေရောက်လာမယ်အဲ့ရွက်တွေကကြိုက်တဲ့နေရာမှာစွန့်ပါအခုဒီမှာခရင်လေးတစ်ခုကြံတယ်အဲ့ဒီခရင်လေးကတော့မြတ်စွာဘုရားရှင်ကိုဆွန့်ကပ်တဲ့တတိဇွန်းစသည်ဖြင့်ခဲပွဲဘောဇင်မှာအဲ့ဒီခရင်ဆွန့်လေးနဲ့ခရင်နဲ့ကောစားပြီးကပ်ဖုံးပေးရတဲ့လှူပွဲမျိုးကိုကပ်လူချင်းအားဖြင့်ကိုယ့်စီကိုရောက်လာဖို့အတွက်ခေါ်ထားတဲ့ဓာတ်ဟာ24ရက်အတွင်းမှာအောင်မြင်ပါလိမ့်မယ်အဲ့တော့အဲ့ဒီ24ရက်အတွင်းထဲမှာအဲ့ဒီဓာတ်ဆင်ထားတဲ့ရေရောင်လုံးရင်ဘာလို့ရှောင်ကျင်ရမလဲဆိုတော့နံပါတ်1ကြာစံကျော်ရဲ့ဘဲဥရဲ့ပဲပြုတ်ကဲအဲ့ဒီသုံးမျိုးရှောင်အောင်ဂျာတန်ကျော်မစားအောင်ဘဲဥမစားအောင်ပဲပြုတ်မစားအောင်အော်ဂျာတန်ကျော်ရဲ့ဤကြကွေးရဲ့ဘဲဥရဲ့သုံးမျိုးရှောင်အောင်ပြန်ပြောမယ်နော်အဲ့ဒီဓာတ်ဆင်ထားတဲ့ရေတရာလောက်တာ24ရက်အတွင်းမှာဂျာတန်ကျော်ရဲ့ဤကြကွေးရဲ့ဘဲဥရဲ့အဲ့ဒီသုံးမျိုးရှောင်အောင်ပါမယ်
အဲ့ဒီအတွင်းထဲမှာဒါဆွမ်းအောင်တော့24ပစ္စည်းအချင်းကိုတနည်းကို24កောင်24កောင်ပူဇော်ကြည့်ပါအလွန်အကျိုးထူးသောအလွန်အခွင့်အရေးကောင်းသောခံရပါလိမ့်မယ်နော်ကဲအဲ့တော့အခုလာမဲ့ငတော်လာပြည်နေမနက်ခင်းမှာနော်ငွေလာငွေနဲ့အတူလာစီတဲ့ရေရံစမ်းတစ်ခုကိုကျွန်တော်မိတ်ဆွေများဆောင်ရွက်ရင်းနဲ့နော်လာမဲ့2021ဝင်ဝင်ချင်းမှာငွေတွေအပုံလိုက်ပင်လိုက်နဲ့နော်ငွေနဲ့အတူတရင်ကောင်းနမိတ်ကောင်းတွေရောက်လာပါစီလို့ဆုတောင်းမြတ်တာပို့သားရင်းနဲ့ဒီနေ့ညရေရံလက်ဆောင်စကားကိုတော့ရှင်လျားထွေပြားငွေတွေနဲ့အတူလာစီတဲ့နော်နမိတ်ကောင်းမင်္ဂလာရေရံလက်ဆောင်စကားကိုခုနှစ်သားမီးအားလုံးတွေရည်စူးပြီးတော့ပါလိုက်ပါလေခမရအားလုံးငွေကြီးလက်လာပါအပေါင်းတောင်းတောင်းဖြတ်ဖြတ်အောင်ကြပါစီခမရတရားဝင်